ဟက်ကဲ့ရဲ့တင်စာဝိကျော်ရဲ့ဖြစ်ပါလေခင်ဗျာအားစင်အားစင်ဒီမောကြွပါဟက်ကဲ့တင်စာဝိကျော်ကြွပါခင်ဗျာအားလုံးပဲမင်္ဂလာပါကျွန်တော်မော်ရမနှစ်ယောက်ဒီစီဇန်မှာတချင်းလေးတစ်ပုံးနဲ့ပြောပြချင်ပါတယ်ဟုတ်ကဲ့ပါ